နာမင်းကတော့မော်ရင်ကညက်ခေါက်ဆွဲလို့နဲ့ဆိုရင်အလွန်လိုက်ဖက်တဲ့အပင်လေးဖြစ်ပါတယ်။အခြားသောဟင်းလျာများချက်ပြုတ်ရမှာလဲနာနာမင်းကိုအုပ်ပြီးတော့ချက်စားနိုင်တယ်လို့အတုမျိုးဖြစ်လဲစားသုံးနိုင်ပါတယ်။နာနာမင်းရဲ့မူရင်းဒေသကတော့မြေထဲပင်လယ်နီးတစ်ဝိုက်မှာရှိတဲ့နိုင်ငံတွေကပဲဖြစ်ပါတယ်။နာနာမင်းကတော့မြေနှက်မှာရောမြေနီနှုံးမှာရောကောင်းစွာဖြစ်ထွန်းပါတယ်။စနက်ဖို့ချင်းမြေမှာမြေဩဇာချစရာမလိုပဲနှုံးမြေနီးနဲ့နှုံးမြေနှက်တို့မှာတော့မြေဩဇာချပေးဖို့လိုပါတယ်။နာနာမင်းကိုဆောင်းရသည်မှာစိုက်ပြိုးမယ်ဆိုရင်တော့ပုံမအောင်မြင်ပါတယ်။နာနာမင်းစိုက်ပြိုးရင်အတွက်ကတော့တေအေကကိုမျိုးစိလေးပိတ်တာခွဲခန့်လိုပါတယ်။စိုက်တန်းတတန်းနဲ့တတန်းကိုတော့ကိုလက်မကန်ချပေးရမှာပါ။ကြွမ်းပြီးတဲ့မျိုးစိချစနစ်နဲ့စိုက်ပြိုးနိုင်ပါတယ်။မျိုးစိချပေးရင်တော့မြေလေးပါပါချပေးရပါတယ်။ပေါင်းမြက်တွေကိုလည်းရှင်းလင်းပေးထားရမှာပါ။ပေါင်းမြက်များကိုရှင်းလင်းပေးခြင်းဖြင့်မြေဆွပေးခြင်းကိုလည်းပြုလုပ်ပေးရမှာဖြစ်ပါတယ်။နာနာမင်းကိုစိုက်ပျိုးပြီး36ရက်အကြာမှရက်ပေါင်း60အတွင်းမှာနှုတ်ယူစားသုံးနိုင်မှာဖြစ်ပါတယ်။နာနာမင်းမှာအဓိကကြောက်ရွံ့တဲ့ပိုးမွှားတွေကတော့ပြပိုးပဲဖြစ်ပါတယ်။နာနာမင်းကိုအတို့မြုပ်စားတော့ရုံသာမကဆေးဘက်ဝင်အပင်ဖြစ်လဲအသုံးပြုနိုင်ပါတယ်။နာနာစိတ်တမတ်သားတကြားတမတ်သားကိုရောပြီးစားသုံးပေးမယ်ဆိုပါကအစစ်မြစ်ကိုက်ခဲခြင်းများတက်တာပျောက်ကင်းစေမှာလည်းဖြစ်ပါတယ်။ကလေးငယ်များချောင်းဆိုးနေတယ်ဆိုရင်တော့နာနာစိတ်ကိုစံစည်းရည်နဲ့စိန်ပြီးတော့တကြားနဲ့ငယ်ထည့်ပြီးကလေးငယ်များကိုတိုက်ကျွေးပေးမယ်ဆိုရင်တော့ချောင်းဆိုးရောဂါပျောက်ကင်းစေမှာဖြစ်ပါတယ်ခင်ဗျာ။